ဧရာဝတီတိုင်းပသိမ်မြို့ရှိပသိမ်လေးစိတ်တို့လေချောင်းလိုင်းနှစ်ခုမှတပတ်မှ၄ရက်စတင်ပြန်တမ်းပြေးဆွဲသွားမယ်လို့ဟိုတယ်နှင့်ခရီးသွားလာရေးဝန်ကြီးဌာနမှသိရပါတယ်။ပို့ဆောင်ရေးနှင့်ဆက်သွယ်ရေးဝန်ကြီးဌာနကလာမယ့်အောက်တိုဘာ၃ရက်ကစတင်ပြီးမြမအမျိုးသားလေချောင်း MLA နဲ့အပြည်ပြည်ဆိုင်ရာမြမလေချောင်း MAI မင်္ဂလာလေချောင်းစတဲ့လေချောင်းလိုင်းနှစ်ခုကပြန်တမ်းပြေးဆွဲပေးသွားမယ်လို့သိရပါတယ်။အထီးလို့ပြေးဆွဲရမှာမြမအမျိုးသားလေချောင်း MLA မှရန်ကုန်ပသိမ်ညာဦးမန္တလေးခရီးစဉ်အားတနင်္ခနွေနေ့နဲ့မန္တလေးညာဦးပသိမ်ရန်ကုန်ခရီးစဉ်ကိုတနင်္လာနေ့ထို့မှာ ATR အမျိုးအစားလေရင်နဲ့ပြန်တမ်းပြေးဆွဲပေးသွားမှာဖြစ်ပါရယ်။ဒါအပြင်အပြည်ပြည်ဆိုင်ရာမြမလေချောင်း MAI မင်္ဂလာလေချောင်းမှလည်း ATR အမျိုးအစားလေရင်ဖြင့်ရန်ကုန်ပသိမ်ညာဦးမန္တလေးခရီးစဉ်ကိုကြာတာပရိနေ့နဲ့မန္တလေးညာဦးပသိမ်ရန်ကုန်ခရီးစဉ်ကိုတောက်ချနေ့ထို့မှာပြန်တမ်းပြေးဆွဲပေးသွားမယ်လို့သိရပါရယ်။ပသိမ်လေးစိတ်မှာခရီးသည်တွေလိုအပ်မဲ့ဝန်ဆောင်မှုတွေပေးဖို့ပသိမ်လေးစိတ်ကိုခရီးသည်လေးရင်ပြေးဆွဲမှုပေးထားတွေကိုအများပြည်သူကြံကြံပြန့်ပြန့်သိရှိနိုင်ဖို့လေရင်ခရီးစဉ်နဲ့ပတ်သက်လို့သက်ဆိုင်ရာဌာနတွေကအချက်ရဆက်မိမိနဲ့စုပေါင်းဆောင်ရွက်ဖို့လေရင်တွေပြန်တမ်းပြေးဆွဲရမှာလုံခြုံရေးကိုအထူးခရုပြုဖို့ကိုလည်းပသိမ်လေးစိတ်တို့ခရီးသည်လေးရင်တွေစတင်ပြန်တမ်းပြေးဆွဲနိုင်ရေးနဲ့ပတ်သက်လို့လည်းအေယဝတီတိုင်းဝန်ကြီးချုပ်ကမှာကြားထားတယ်လို့သိရပါတယ်အခု2024-2025ဘဏ္ဍာရေးနှစ်အတွင်းမှာလဲပသိမ်လေယာဉ်ကွင်းအစစ်မြင့်တင်ခြင်းလုပ်ငန်းတွေပသိမ်လေယာဉ်ကွင်းအဆောက်အဦနဲ့ဆက်ဆက်လုပ်ငန်းတွေဆောင်ရွက်သွားဖို့ရှိတယ်လို့လည်းသိရပါတယ်ရှင်။